မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆွဲသစ်ပါ DPP ရုံးမြင့်တန်းကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးတော့မှာပါ AR တိုင်းမော်လမြိုင်ကျွန်းမြို့နယ်ကအင်ဂျီ300ကျော်အထိရှိတဲ့ကျေးရွာတွေမှာစစ်ကောင်စီကအုပ်ချုပ်မှုတွေကစစ်မှုထမ်းထောက်ပံ့ကြေးဆိုပြီးတိုင်ကိုကျန်တောင်းကောက်ယူနေတယ်လို့ဒေသခံတွေကပြောပါတယ်မော်လမြိုင်ကျွန်းမြို့နယ်အုပ်ချုပ်မှုနဲ့တပည့်ဖြစ်သူကရက်ကျေးအုပ်ချုပ်မှုတွေစီကနေတဆင့်စစ်မှုထမ်းကြေးတိုင်ကိုကျန်တောင်းလုံးနဲ့နိုဝင်ဘာလ17ရက်နေ့ကစပြီးကောက်ယူနေတာလို့ဒေသခံတယောက်ကပြောပါတယ်အဲ့ဒီလိုကောက်ယူနေတဲ့ကျေးရွာတွေကအင်ဂျီ300ကျော်ရှိတဲ့ဖို့တရီအစုကန်စုပန်ခဝခူမန်စတဲ့ကျေးရွာတွေမှာငွေကြေးကောက်ယူနေတာလို့ဆိုပါတယ်ငွေမပေးတဲ့သူတွေကိုစည်ရင်းယူပြီးမြို့နယ်ကိုတင်ပြမယ်လို့အုပ်ချုပ်ရေးမှူးတွေကချင်းချောက်ပြောဆိုတာကြောင့်ကြောက်လန့်ပြီးအကုန်လုံးငွေကြေးထက်ကြတယ်လို့ဒေသခံတူကပြောပါတယ်မော်လမြိုင်ကျွန်းမြို့နယ်ဟာကျေးရွာအုပ်စု108အုပ်စုနဲ့ကျေးရွာခွဲ686အထိရှိတဲ့မြို့နယ်တစ်ခုဖြစ်ပြီးအုပ်ချုပ်ရေးစနစ်ကျေပြန့်လာကြောင်းရက်ကျေးအုပ်ချုပ်မှုတွေကအရသာတွေပေါ်ဖိအားပေးချင်းချောက်ပြီးအုပ်ချုပ်မှုတွေကိုငွေကောက်ခိုင်းကအလွဲသုံးစားပြုလုပ်တာတွေရှိတယ်လို့အုပ်ချုပ်ရေးအဖွဲ့နဲ့နှိဆက်သူတွေစီကနေသိရပါပါတယ်ခင်ဗျာ။ကရင်နီမှာလွိုင်ကော်မြို့တိမ်မို့ရည်ရွယ်တဲ့တီလီလုံးစစ်စင်ရင်စတင်တာတနေ့ပြည့်ခဲ့ပါပြီ။လက်ရှိအနေထားမှာတော့လွိုင်ကော်ကိုပြန်လက်လွတ်ထားရပေမဲ့မြို့ခဏမြို့နဲ့နယ်မြေတွေကိုတော်လိုင်းတပ်ဖွဲ့တွေကစုမိုးထားနိုင်စေလို့ဆိုပါတယ်။စိုးသူအောင်သတင်းပေးပို့ထားပါပါတယ်ခင်ဗျာ။ပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာ17ရက်နေ့မှာတစ်လီလုံးစစ်စင်ရေးကိုစတင်ခဲ့တာကရိုင်းကော်မျိုးနယ်တွေကစစ်ကောင်စီအုပ်ချုပ်ရေးရန်တရားကိုဖျို့ဖျက်နိုင်ဖို့ရည်ရွယ်ခဲ့တယ်လို့ KNDF တာဝန်ရှိသူတွေကပြောဥပါတယ်။ဒါပေမဲ့ရိုင်းကော်မှာလားနဲ့ချီချာတိုက်ဝဲပြင်းထန်ခဲ့ပြီးတက္ကသိုလ်အပါအဝင်ရိုင်းကော်မျိုးနယ်တွေကစက္ကန့်12ခုဝန်းကျင်ကိုသိမ်းပိုက်နိုင်ခဲ့ပေမဲ့မြို့ကိုတော့ပြန်ပြီးလက်လွတ်ခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။စစ်စင်ရေးစတင်ပြီးတော်လိုင်းတက်တည်းရဲ့ထင်းချုပ်ဧရိယာက60ရာခိုင်နှုန်းအထိရှိခဲ့ပြီးအခုချိန်ထိလည်းထင်းချုပ်ထားနိုင်တုံးပဲလို့ကိုရင်နီတက်မတော်ပြောခွင့်ရသူကဆိုပါတယ်။အဲ့ဒါကဆော့ပဲတော့မရှိဘူးလေဆော့ပဲတော့မရှိပါဘူးကျွန်တော်ကတော့နေရာမရှိပါနဲ့ဒါနဲ့ကလည်းထချွလို့ရတယ်လေကောကတော့ထချွလက်ပါတော့ဒါမှစစ်တပ်ကလည်းကျွန်တော်တပည့်လေးတော့ဆန်တော့အဲ့ဒါတော့ရှိပါတယ်နော်အမမက်ဆက်ဆက်ရတီရှန်တော့အလုပ်ကတော့ကျွန်တော်လက်ထက်မရှိပါနဲ့ဟုတ်အသေးစိတ်ကိုထပ်သိရဖို့ KNDF တာဝန်ရှိသူတချို့စီကို DPP ကဆက်သွယ်ပေးမယ်ပြန်ဖြေတာတော့မရှိသေးပါဘူး KA နဲ့ KMDF အပါအဝင်တော်လိုင်းတက်တွေကမက်ဆက်ရှာတော်မော်ချီဒီမော်ဆူနားမဲခုံရွာတင်နဲ့မိုးပြဲမျိုးတွေကိုထိန်းချုပ်ကမက်ဆက်မျိုးနဲ့ရှာတော်မျိုးနဲ့ကိုရင်နီဘီတန်လွင်အရှိချမ်းဒေသတွေမှာစစ်ကောင်စီကင်းစင်သွားပြီလို့မတ်လ23ရက်မှာ KNDF ကထုတ်ပြန်ပါတယ်စစ်ကောင်စီတပ်ကလည်းလားနဲ့ချီချာအချင်းယူပြီးပင်လောင်းကနေမိုးပြဲဘက်ကိုအင်အားအများပြားနဲ့စစ်ကြောင်းထိုးလာခဲ့ပြီးနိုဝင်ဘာဒုတိယပတ်မှာတော့စစ်ကောင်စီတပ်သားတွေဖဲကုံမျိုးပေါ်ကိုရောက်နေပြီလို့မြေပြင်သတင်းရင်းမြစ်တွေကပြောပါတယ်စစ်သားဖဲကုံတဲရောက်သွားပြီမိုးပြဲလည်းရွှေ့ခိုင်းထားတယ်ပေါ့နော်ပြီးတော့နဖက်ခုံတို့ဖက်လဲရွှေသာခိုင်းနေအဲအနီးနားတွေတော့ဟိုရွှေသာခိုင်းနေပေါ့နော်အဲ့လိုတော့ဘာလို့ဆိုတို့ပုံစံအရတော့သိမကြခင်ထိုးရမပုံစံပေါ့နော်ဒီဘက်တိထိုးမဲ့ပုံစံမျိုးလည်းရှိတယ်ပေါ့နော်ဘယ်ဘက်ထိုးမလဲဆိုတော့တို့အဲတော့ချက်ဆောက်ကြည့်နေတာပေါ့နော်နေမြေစုမိုးကြီးအတွက်အရေးပါတယ်ပင်လောင်းဖဲကုံမိုးပြေလမ်းကိုစုမိုးနိုင်ဖို့ထိုးစစ်ဆင်နေတာဖြစ်ပြီးဖဲကုံမျိုးဘက်ကိုစစ်ကောင်စီတပ်ရဲ့ရိခတင်ကားတချို့သွားတာကိုမြင်ရတာရပိုင်းလောက်ရှိနေပြီလို့ပင်လောင်းဒေသခံကလည်း DPP ကိုအတည်ပြုပါတယ်။ဒီလမ်းကိုသာစစ်တပ်ဘက်ကစိုးမိုးနိုင်မဲဆိုရင်မိုးပြဲကနေတဆင့်နားမဲခုံလွိုင်းကော်အပါအဝင်ဒီမော့ဆိုအထိအလွဲတကူသွားလို့ရသွားမှာဖြစ်တာကြောင့်တစ်လီလုံးစစ်စင်ရေးတနစ်ပြည့်အလွန်မှာတိုက်ပွဲတွေပြင်းထန်လာနိုင်တယ်လို့ဒေသခံတွေကခန့်မှန်းနေကြပါတယ်။IEC ရဲ့အချက်အလက်တွေအရကရိနီမှာစစ်ဆောင်2သိန်းခွဲဝန်းကျင်ရှိပြီးအများစုကတော့အကူအညီတွေလိုအပ်နေပါတယ်ကျွန်တော်စိုးသူအောင်ပါစကိုင်းတိုင်းမြောင်မြွတ်နယ်အနောက်ချမ်းချင်းတွင်းမြကံပေကမကြီးပုတ်ကျွာကိုစစ်ကောင်စီတပ်ဟာလေကြောင်းကနေတိုက်ခိုက်ခဲ့တဲ့အတွက်အမျိုးသမီးတဦးသေဆုံးတာဒေသခံပြည်သူ10ဦးဒဏ်ရာရရှိခဲ့ကြသလိုမွေးမြူရေးတိရစ္ဆာန်တွေထောင်ထဲချီသေဆုံးခဲ့တယ်လို့သိရပါတယ်နိုဝင်ဘာလ12ရက်နေ့နေ့လယ်2နာရီလောက်ကမကြီးပုတ်ရွာလေကြောင်းတိုက်ခတ်ခံရခြင်းအမျိုးသား2ဦးနဲ့အမျိုးသမီး5ဦးစုစုပေါင်း12ဦးဒဏ်ရာရရှိခဲ့ပြီးအဲ့ဒီထဲကခေါင်းကိုကြည်စံမနဲ့အမျိုးသမီး2ဦးကတော့စစ်ကူသားမှုခံယူရင်းနောက်တနေ့မနက်မှာပဲတေဆုံးသွားခဲ့တယ်လို့သိရပါဗျ။ကျန်တဲ့ဒဏ်ရာရရှိသူတွေအားလုံးကိုလည်းဆက်လက်ပြီးစစ်ကူသားနေတယ်လို့မြောင်မြွတ်နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်2ဦးက DPP ကိုပြောပါဗျ။
တိဆုံသွားတဲ့သူဟာမကြီးပုတ်ကျွာမှာနေထိုင်ပြီးတာသူလုပ်ငန်းလုပ်ကိုင်တဲ့အသက်36နှစ်အရွယ်အမျိုးသမီးတဦးဖြစ်တယ်လို့သူကဆက်ပြောပါဗျ။စစ်ကောင်စီတပ်ဟာနိုဝင်ဘာလ12ရက်နေ့နေ့လယ်2နာရီဝန်းကျင်မှာမကြီးပုတ်ကျွာရဲ့အရှိတ်အဝါအနီးကပြည်သူပိုင်းမွေးမြူရေးခြံကိုနှစ်ကြိမ်တိုင်တိုင်လေကြောင်းတိုက်ခိုက်မှုတွေပြုလုပ်သွားခဲ့တာလို့သိရပါဗျ။လေကြောင်းတိုက်ခိုက်မှုကြောင့်ကြက်ချံတစ်ချံဝက်ချံသုံးချံနဲ့စက်တဲတစ်လုံးတော့လည်းမီးလောင်ပျက်စီးခဲ့ပြီးဝက်ပေါက်တွေအပါအဝင်ဝက်62ကောင်ကြက်အကောင်ရေ1800ကျော်တည်ဆုံးခဲ့ရတယ်လို့မြောင်မြို့နယ်အခြေစိုက် CDSO1 အဖွဲ့ရဲ့တာဝန်ခံတူကပြောပါရယ်နိုဝင်ဘာလ23ရက်နေ့ညနေပိုင်းမှာလဲစစ်ကောင်စီတပ်ဟာမြောင်မြို့နယ်တောင်ဘက်ခြမ်းကမြစ်တာကျွရစာတင်ချောင်းကိုလေချောင်းကနေဖုံးကျဲပစ်ခတ်ခဲ့လို့ဒေသခံပြည်သူ9ဦးထပ်မင်းထိခိုက်ဒဏ်ရာရရှိခဲ့ကြတယ်လို့ကုညီဆောင်ရွက်ပေးသူတွေစီကနေသိရပါရယ်ခင်ဗျာ DPP ရုံးမြင့်တကြရနောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဇွဲသစ်ပါကျေးဇူးတင်ပါခင်ဗျာ